စာဆရာကြီးလူထုဦးစိန်ဝင်းရဲ့ဇာပနာခန်းနာကိုဒီကနေ့ဇွန်လ16ရက်နေ့နေ့လယ်2နာရီချိန်ကရေဝဲတုတ်တံမှာပို့ဆောင်မိတူခဲ့ပါတယ်အဲဒီဇာပနာခန်းနာကိုဝိုင်းရင်သတင်းစာဆရာများနိုင်ငံရေးသမားဟောင်းကြီးများနဲ့စာနယ်ဇင်းလောကမှသတင်းစာဆရာများကျောင်းသားဟောင်းများလူမှုရေးဖွဲ့စည်းများနဲ့88မျိုးဆက်ကျောင်းသားကောင်းဆောင်များတက်ရောက်ကာရဝပြုခဲ့ကြပါတယ်ကောင်းကျိုးအတွက်ဆိုရင်ဘုန်းခံပြီးတော့ရဲရဲပြောပါအဲ့ဒီတရားကိုဟောလဲဟောတယ်ကိုယ်တိုင်လည်းကျင့်သွားပါအဲ့တော့ခြားရတယ်ဘုမမီးဘေးဘုန်းခံနေခြားရတယ်ကွာညာအတွက်ဆိုဘုန်းခံပြီးပြောရရတယ်ကွာညာပါလဲပါလဲကိုယ်တိုင်လည်းကျင့်သွားအဲ့တော့ညမှာဘုန်းနဲ့ဆက်ရောက်ရှိတယ်လို့ပါလဲခင်ဗျာဒီကနေ့ပြောရတော့ညမှာချစ်တဲ့လူတော့ညာလဲဆရာကြီးလူလူဦးစိန်ဝင်းဟာကျန်းမာရေးအခြေအနေအရနှာခေါင်းမှာအောက်ဆီဂျင်ပိုက်တပ်ဆင်ထားရပြီးညာဘက်ကိုတချမ်းလေပြန်းနေတဲ့အတွက်ဘဲလက်နဲ့စာရေးကျင်ပြီးစာပေတွေကိုရေးသားနေခဲ့သူဖြစ်ပါတယ်စာနယ်ဇင်းလောကမှာဩဇာအာဏာရှိတဲ့သတင်းစာဆရာတဦးဖြစ်ပြီးသူ့ရဲ့ဆောင်းပါးတွေအတွင်းလူငယ်တွေအတွက်စိတ်တက်တကြပါရအတွင်းအမြင်တွေနဲ့နိုင်ငံရေးအသည့်အမြင်တွေကိုအပတ်စဉ်ထုတ်ဂျာနယ်တွေမှာစင်စက်မပြတ်ရေးသားဖော်ပြခဲ့သူလည်းဖြစ်ပါတယ်ဆရာကြီးဟာခွဲလွန်ချိန်မှာအသက်82နှစ်ရှိပြီဖြစ်ပြီးဇွန်လ18ရက်နေ့ည7နာရီခွဲအချိန်ရန်ကုန်မြို့ရွှေကုန်းတိုင်းထူးခုဆေးရုံမှာနာတာရှည်အဆုပ်ယောဂာနဲ့ခွဲလွန်သွားခဲ့တာဖြစ်ပါတယ်ရှင်။